ကောင်းတဲ့သူဆိုရင်ငါကခုကဆိုးတဲ့လူနေကြည့်နေအပြုတ်ဘယ်တော့မှငါမရိုးခဲ့ဘူးနေမဲ့ငါရဲ့ချစ်တွေအလုံးစုပုံမိရိုက်ချိုးခဲ့သူနေခေတ်သမျှရွှေသမျှအကွက်တွေလည်းငါမသိရကချီမအာချီဆုံးအောင်တီးတော့မှနာချီရနေလို့တော့ကြောင်းရတွေတာငါတို့ချကစီထားငါဘွားတဲ့ခုဝင်ကြည့်မင်းဆိုတာပါပြီးဒါငါမသိပါမျက်ရည်ကသူ့အလိုလိုကြလာတယ်သူတို့ဘာစိတ်ချမ်းသာတော့ကုသိုလ်ပို့ရပါတယ် ညနာကကလေးလို့နဲ့နောက်ကျောကိုကြားထောင်းနေငါကိုချစ်တဲ့ပြောတကယ်တမ်းတော့ချားတဲ့ရောင်အဖေကြောင့်အမေကြောင့်ဘာကြောင့်ညာကြောင့်အမျိုးမျိုးနဲ့ချစ်ဝတ်ထူတဲ့စကားတွေငါ့ကိုလာပြီးစေးမထုံနဲ့ဒီကမ္ဘာမှာနေရှိတော့ဘူးဆိုတဲ့စိတ်နဲ့နေကြည့်ခိုင်းနဲ့ဒီကမ္ဘာမှာနေရှိတော့ရင်ရှေ့ရက်နဲ့ငါသေးသေးတိုင်း ရင်ငါကိုငါဒီဇလန်ရဲ့မင်းသားချင်ဘူးတဲ့မင်းပေးတဲ့ယူအရာနဲ့မင်းစကားတွေယူခဲ့ငါချက်တစ်ခုကိုတစ်ဖက်စီတက်ရင်တစ်ချင်းနာဆင်ဘူးတဲ့မတော်လျောက်ရဲ့နာကအရှင်းသားမြင်ဘူးတဲ့မစင်းစားချင်ဘူးတကယ်ငါပြင်နောက်တယောက်သူပြန်ထားမယ်နေเจ้าနေကြရလို့လို့ငါရဲ့နာတွေဘလူပြန်သွားတယ် Facebook ကောင်ဖွင့်တယ်တလောကလုံးနဲ့တူရလာပဲတက်ရမှုတိုင်းမှာသာတံပြန်တက်ရမယ်ဆိုယူချက်မားတယ်တွေ့ပြီးတော့မိုးလေးကြနောက်ဆုံးကြမှာစောင်းဝင်တယ်လို့တနစ်မှာသုံးယောက်လောက်နေဆုံးနေကပြောင်းခြင်းလို့ ငါမှာတော့ခုဒီယူလို့နေရင်လည်းဝအောင်ခြင်းလို့ငါတို့နေကမျက်နှာများတဲ့ကောင်းကင်မို့နင်ပြောတော့ငါအမအရှင်းသားကြီးဘသူကိုမလဲငါဘွားကိုစိတ်ချနင်းသွားပြီးသူ့ဘလို့မဖဲ့သူ့ဘွားကြပကြီးကားလို့စဉ်းစားပြီးသူ့လို့တမျှချဲတိတ်ချောက်ဖို့ကောင်းတဲ့နေကသမင်းစားပြီးလူလို့နားမလဲ Hallelujah, you are.